ဒီတစ်ခါမှာတော့အုန်းနူးခြောက်ကြောလေးဒိုးစားပြမှာဖြစ်ပါတယ်ရှင်။ပိတ်ရက်လေးလည်းဖြစ်တာကြောင့်အုန်းနူးခြောက်ကြောလေးလုပ်စားဖြစ်ပါတယ်။အုန်းနူးခြောက်ကြောလေးကိုဘယ်လိုလုပ်ရလဲဆိုတာနည်းလမ်းလေးမျှဝေပေးမှာမို့လက်ကြည့်လိုက်ရအောင်နော်။လိုအပ်တာလေးကတော့ပထမဆုံးအနေနဲ့ကြောက်ကြောမှုဖြစ်ပါတယ်။နောက်တစ်ခုကတော့တခြားဖြစ်ပါတယ်။အုန်းနူးကြောက်ကြောဆိုတဲ့အတွက်ကြောင့်မလို့နောက်ထပ်လိုအပ်တာလေးကတော့အုန်းနူးရည်ဖြစ်ပါတယ်။ကြောက်ကြောမှုကထမင်းစားသွင်းတစ်စုံခွဲတခြားလက်ဖက်ရည်စုံ6စုံပါရှင်။အုန်းနူးကတော့အိမ်မှာရှိသလောက်လေးမို့လို့ပေါ့နော်အနည်းငယ်ပဲပါပါတယ်ရှင်။ဒါဆိုရင်ရေကတော့2ခွက်ခွဲလောက်မခွက်နဲ့ပေါ့နော်2ခွက်ခွဲလောက်ထည့်ပါမယ်ရှင်။ပူရေထည့်တာနည်းနည်းလေးတော့များသွားတယ်ပေါ့နော်တကယ်ဆိုရင်2ခွက်လောက်ဆိုရင်အဆင်ပြေပါတယ်။ကိုကကြောင့်ရေများသွားတဲ့ခါကျတော့လေအချိုတော့ပေါ့သွားပါတယ်ရှင်။ချိုချိုလေးစားချင်တဲ့သူကတော့ရေကိုပေါ့နော်2ခွက်လောက်နဲ့တခြားကိုပို့ပြီးတော့များများလေးထည့်ပြီးအဆင်ပြေပါတယ်။အခုကတော့ကြောက်ကြောမှုန့်လေးကိုရေနဲ့ပေါ့နော်အနည်းငယ်15မိနစ်လောက်စိမ်ထားပေးပါမယ်ရှင်။မီးအပူမပေးသေးဘဲနဲ့ပေါ့နော်ရိုးရိုးရေနဲ့15မိနစ်လောက်စိမ်ထားပေးပါမယ်15မိနစ်ကြာပြီးသွားပြီဆိုရင်တော့မီးခလုတ်လေးဖွင့်ပြီးသွားရင်စပြီးတော့ကြိုလို့ရပါပြီရှင်ကြောက်ကြောအမုံလေးပေါ့နော်အိုးကိုတဲအိုးကိုမကတ်ဝအောင်လို့တေချာလေးပေါ့နော်နန္နာလေးတော့မှွေပေးရပါတယ်ဆက်မပြတ်မှွေပေးရပါတယ်လက်ကတော့နည်းနည်းညောင်းမယ်ပေါ့နော်ကိုကခုနကတော့ဇွန်းနဲ့ဆိုင်ပေါ့နော်ဒီဇွန်းလေးနဲ့မှွေရတာအဆင်ပြေတာမို့လို့ဇွန်းလေးပြန်ချိန်ပြီးတော့မှွေရဖြစ်ပါတယ်ရှင်ကြောက်ကြောမှုန့်လေးတွေပေါ့နော်အိုးလည်းမကတ်အောင်ကြည်အောင်လို့ပေါ့နော်တေချာဖိပြီးတော့နန္နာလေးမှွေပေးပါမယ်ရှင်ဒါဆိုရင်ရေလဲဆူလာပြီကြောက်ကြောမှုန့်လေးလည်းကြည်သွားပြီဆိုရင်တော့တခြားလေးတွေထည့်ပါမယ်ရှင်တခြားကြတော့လေကိုကပေါ့နော်နည်းနည်းပဲထည့်ထားရတဲ့အကြောင်းအရာကိုရဲ့စီးချိုရှိတဲ့အတော်ကိုလည်းကျွေးချင်တာကြောင့်မို့လို့ပေါ့နော်တခြားကိုအနည်းငယ်ပဲတုံးထားတာဖြစ်ပါတယ်ရှင်အချိုပေါ့ချင်တာကြောင့်ပါပြီးသွားပြီဆိုရင်တော့တခြားတွေကြည်သွားရင်တော့စားလေးနည်းငယ်ထည့်ပေးပါမယ်ရှင်စားကတော့နည်းနည်းလေးပဲထည့်ပေးရမှာပေါ့နော်အဖေးဇွန်းရဲ့ဇွန်းထိပ်ဖြားလေးလောက်ပါပဲရှင်ပြီးသွားပြီဆိုရင်တော့တကြားတွေရောစားတွေရောကြည်ဝအောင်မှွေမယ်မှွေပြီးသွားတဲ့ခါကျရင်တကြားတွေစားတွေကြည်ဝရင်တော့အုန်းနို့လေးထည့်ပါမယ်ရှင်အုန်းနို့လေးထည့်ပြီးအုန်းနို့လေးနဲ့ပါနော်နှံ့ဝအောင်လို့မှွေပေးပါမယ်ရှင်ပြီးသွားရင်ရေစူပွက်တဲ့ထိစောင့်ပါမယ်ရှင်ရေလေးတွေစူပွက်လာပြီဆိုတော့အိုးချပြီးတော့ကိုထဲမဲ့ဘန်းထဲကိုပေါ့နော်ထည့်ပြီးတော့အကြီးခံပါမယ်ရှင်ရေခဲတက်တာလေးကိုပေါ့နော်နိုင်ဝက်တနားရီလောက်ထည့်မယ်ဆိုရင်တော့ကြောက်ကြောလေးခဲသွားပါပြီရှင်ကဲဒါဆိုရင်တော့စားလို့ရပါပြီရှင်အုန်းနူးကြောက်ကြောလေးရပါပြီဒါကတော့ပေါ့နော်ကိုလီးနေနေမှာဘေးကနေပြီးတော့ကိုအတော်လေးကဝိုင်းခတ်ပြီးတော့စားကြတာပေါ့နော်ကိုကတော့ပေါ့နော်အချိုပေါ့တော့တိတ်မစားချင်ဘူးသူတို့ကကြတော့အချိုပေါ့တာတော်တော်လေးအဆင်ပြေသွားတယ်ပေါ့နော်စားခြင်းစပွဲအုန်းနူးကြောက်ကြောလေးဖြစ်ပါတယ်ရှင်နောက်ထပ်အစားအသောက်ချက်ပြုတ်နည်းလေးတွေမျှဝေပြီးသွားအောင်ပါမို့လို့ like and follow လေးလုပ်ပေးခဲ့ပါအောင်နော်အဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးပါစားရငယ်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့မယ်နော်